โอเคကျွန်တော်တို့ကဒီ PHP နဲ့အလုပ်လုပ်ဖို့ environment ပေါ့နော် server environment set up လုပ်ပြီးတော့ကျွန်တော်ပထမဆုံး PHP program လေးကိုရေးကြည့်ကြပါမယ်။ဆိုတော့ကျွန်တော်ဒီမှာ supply တက်ကျွန်တော်ဖွင့်ထားတယ်ပေါ့နော်။အရင် exercise တော့ကျွန်တော် index.php ကို create လုပ်ခဲ့ပါတယ်။အဲ့ဒါကိုကျွန်တော် remove လုပ်လိုက်ပါမယ်။ sorry ကျွန်တော်ဒါကိုဖြတ်လိုက်ပါမယ်။ Okay အဲ့တော့ဒါလေးကိုကျွန်တော်ပိတ်လိုက်မယ်။ပြီးတော့ကျွန်တော်အသစ်ဆောက်ပါမယ်။နော်။ဆိုတော့အဲ့ဒါကိုကျွန်တော်ကဒီပထမဆုံးပေါ့နော် programming language တွေကိုလေ့လာလို့ဆိုရှင်အရင်ဆုံးစမ်းကြည့်တဲ့ဟာလေးရှိပါတယ်အဲ့ဒါတော့ပါလဲဆို hello world ပေါ့နော်ကျွန်တော်များများလည်းသိကြမယ်ထင်ပါတယ်အဲ့တော့အဲ့ဒါကို test လုပ်မယ်ဆိုတော့ hello world test.php တို့ကျွန်တော်ပေးလိုက်ပါမယ် okay အဲ့တော့ php ကဒီ server side language ပေါ့နော် server ထဲမှာ run တဲ့ language ဖြစ်ပါတယ်နော် server အထက်မှာ run ရတော့ server အထက်က php compiler module က run ပြီးတဲ့ဥစ္စာပေါ့နော် server တော့အပါကြီးပေါ့ဆိုတော့နောက်တစ်ခုက scripting language ပါ scripting language ဆိုတော့ PHP က HTML နဲ့တက်တည်နေရောရေးပေါ့နော်ဆိုတော့ PHP ကနည်းနည်း free ဖြစ်ပါတယ်ဟို free ပေါ့နော်ဘယ်လိုပြောမလဲကျွန်တော်တို့လောက်ရတာလွတ်လပ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရေးတဲ့ပုံစံလေးရှိပါတယ်ဆိုတော့ okay အခုပြောရမယ်ဆိုတော့ကျွန်တော်တို့ကဒီ hello world ဆိုတဲ့ sentence လေးကိုထုတ်ပါပေါ့နော်ဆိုတော့ထုတ်ချင်လို့ရှိလို့ရှိရင်ကျွန်တော်တို့ကဒီတိုင်းပဲပါနော် hello world လို့ရိုက်လိုက်ပါပါโอเคကျွန်တော်ကဘာလို့မျက်နှာမျက်ပိတ်တယ်ထည့်လာလဲဆိုတာရှိပါတယ်ဆို Hello World ဒါဘုံလေး sentence ဖြစ်တယ်เนาะ text ဖြစ်တယ် string လို့လည်းပြောလို့ရပါတော့အဲ့တော့ string ကတစ်ဆက်တည်းပေါ့ဒါကမှ space စီပါပါတယ်အဲ့တော့ string ကိုကျွန်တော်တို့ထုတ်ချင်လို့ဆိုရှင် Hello World ကိုအဲ့မျက်နှာမျက်ပိတ်လေးထည့်ရပါတယ်တကုံးသုံးမလားနှစ်ကုံးသုံးမလားတော့ကြိုက်တာသုံးလို့ရပါတယ်တကုံးသုံးသုံးနှစ်ကုံးသုံးသုံးအလုပ်ဖြစ်ပါတယ်နောက်တစ်ခုကကြတော့ PHP မှာတကယ်လို့ user ကို output ထုတ်ပြင်လို့ရှိရင်ကျွန်တော်ဘာလို့တော့ add ကိုတော့ပါတယ်ဟုတ်ပြီနော် so html လို့ပဲသူ့မှာအဖွင့်နဲ့အပိတ်နဲ့တိုက်ရှိပါတယ်နော်အဖွင့်ကတော့ဒီလိုပေါ့နော်အပိတ်ကတော့ဒီလိုပါနော် so programming ဖြစ်တဲ့အတွက် programming language style လို့ပါပဲ sequence style ဆက်ရတဲ့ခုအဆုံးမှာ semicolon နဲ့ပိတ်ပေးရပါတယ်အဲ့တော့ကျွန်တော်ကဒါပေါ့နော်ဆိုတော့ကျွန်တော်ကဒါကဒီလိုရေးရင်ကျွန်တော်တွေ့ရပါမယ်အဲ့တော့ဒါကိုကျွန်တော်က style 1လို့ကျွန်တော်ပေးလိုက်ပါမယ်အဲ့ဝင်ကျွန်တော် heading လေးတက်ပေးလိုက်မယ်နော်အဲ့တော့အဲ့ကောင်လေးကို run ကြည့်လို့ရွှေရှင်ကျွန်တော်ဒီမှာရှိတယ်ပေါ့နော်အဲ့တော့ကျွန်တော်က local host php ကိုဒီလို run လိုက်မှာနော်အဲ့လို့ရှင် hello world test ပေးရှုအဲ့လို့ရှင် hello world ဆိုတဲ့ဟာလေးမြင်ရမှာဖြစ်ပါတယ်ဆိုတော့အဲ့လိုရေးတာဒါကတော့ဒါ traditionally ရေးတာပေါ့နော်အလွယ်ဆုံးစပြီးရေးတဲ့ပုံစံပါဆိုတော့အဲ့တော့အဲ့လိုမဟုတ်ပါဘူးကျွန်တော်တို့က php ကဒီ scripting language ဖြစ်တဲ့ html နဲ့ညှက်ပြီးရေးပါတယ်အဲ့တော့ဟိုကျွန်တော်တို့အဲ့လိုတကြောင်းလေးရေးလေးရှိရပါတော့ကျွန်တော်တို့ရေးတဲ့ပုံစံပါเนาะဒါကတော့ကျွန်တော်တို့အသုံးများတဲ့ပုံစံပါเนาะသုံးလဲသုံးသင့်တယ်เนาะဆိုတော့ကျွန်တော်ကဒါကို style 2လို့ပေးလိုက်ပါမယ်เนาะအဲ့တော့အဲ့ဒါဘယ်လိုရေးလဲဆိုတော့ကျွန်တော်က PHP ကိုတခုတည်းပဲရေးရပါဥပမာ PHP ဆိုရင်ကျွန်တော်အဖွင့်နဲ့အပိတ်ကိုတွေးတယ်မှာကျွန်တော်တန်းနဲ့ပိတ်လိုက်ပါတယ်ဖွင့်နဲ့ပိတ်တယ်ပိတ်ပြီးတော့အဲ့ကို hello world လို့ရေးလိုက်ပါเนาะဒါကတော့ style 2ပါဆိုနည်းနည်းလေးတော့ရှုပ်တယ်လို့တော့ထင်ရတယ်ဒါပေမဲ့ตัว o html อ่ะบลูเลยสอโหโห sorry php อ่ะบลูเลยสอ html เนี่ยแห่ยีได้ด้วยดีปုံสันอ่ะด่า3ติ๊ดในปုံสันဖြစ်ပါတယ်ဆိုတော့ဒါကိုကျွန်တော်တို့อ่ะตัว line တော့ชาไปอ่ะครับด่าลิชาไปได้ line ไม่ชาอ่ะกะละเพียร์ line นี่ด่าโอเคสอไอ้ห่าโห run line รู้ชัวร์ๆเนี่ยดีไทม์แม้ถั่วไปสอตัวตัวอ่ะแล้วทุกครั้งก็เราတို့ php โหดิโหลโตกောက်ยีรู้ได้ป่ะเนาะสอเราด่าเลียวกูไล่ป่ะโอเคดาร์สไตล์3ป่ะเนาะสไตล์3ป่ะแล้วก็รอบหน้าก็จะบลูยีแล้วสอเราก็ PHP อ่ะดิโลช็อร์ตแฮนด์ซัพพอร์ตลงเลยสอเรา PHP โหแท้เสียไม่รู้ดิโลดิโลป่ะเนาะless than 3 less than question mark เนี่ย question mark ลาจาตันป่ะเนาะอะห่าเยอะละမျိုးโหยีโหเลยยายအဲ့တော့ဒါလေးကိုစမ်းကြည့်လိုက်ရင်တူညီတဲ့အဖြေပဲထွက်ပါတယ်နော်တတိယပုံစံကတော့ဥပမာပထမပုံစံပေါ့နော်ကျွန်တော်တို့ဒီမှာပထမပုံစံရယ်နော်ကျွန်တော်ကဒုတိယပုံစံရယ်တတိယပုံစံမှာကျွန်တော်ကတော့ဒုတိယပုံစံကိုပို့ပြီးသုံးစေချင်ပါတယ်နော်ပို့ပြီးသုံးစေချင်တယ်ဘာကြောင့်လဲဆိုတော့ तू က HTML နဲ့ညှက်ပြီးသုံးရတာဖြစ်ပါတယ်ဆိုတော့ဟိုဒီအေးဒီဗီဒီယိုမှာပဲကျွန်တော်အဲ့ဒါကိုရှင်းပြပေးပါမယ်ဆိုတော့ကျွန်တော်တို့ကဘာလို့ဆိုတော့ကျွန်တော်တို့ကဒီတတိယပုံစံကိုတော့မသုံးစေချင်ပါဘူးနော်
ဟိုမတက်နိုင်တော့ပထမပုံစံဟိုဒုတိယပုံစံကိုဦးစားပေးတော့ပေါ့နော်မရလို့ရှိရင်အဲပထမပုံစံပေါ့ပထမပုံစံကဘယ်လိုမျိုးဆိုတော့ fashion တို့ class တို့ရေးနေတော့ပထမပုံစံမဖြစ်မနေရေးရပါမယ်ဒီ html နဲ့ embed နဲ့ညှက်ပြီးတော့ရေးမယ်ဆိုရင်တော့ဒုတိယပုံစံအကောင်းဆုံးဖြစ်ပါတယ် style 2ပေါ့နော်ဆိုတော့တတိယပုံစံကသူက shorthand ဆိုခေါ်တယ်အတူကောက်ရေးတာပေါ့နော်အတူကောက်ရေးရဆိုတာသူကဒီတိုင်းရေးလို့မရဘူးဗျာ server support လုပ်မှရတာအဲ့တော့ server ကို server ကဘယ်နေရာမှာအလုပ်လုပ်ရမလဲကျွန်တော်တို့ကမသိကြဘူးဒီ server ကတကယ်လို့ဒီ shorthand support မလုပ်တဲ့ server ဆိုရင်တတိယပုံစံအဆင်မပြေဘူးအဲ့တော့ကျွန်တော်ကတတိယပုံစံမသုံးစေချင်ပါဘူးကျွန်တော်သုံးစေချင်တာတော့ဒုတိယပုံစံကိုတော့သုံးစေချင်တယ်နောက်တစ်ခုကဒီ fashion တို့ class တို့เนาะကျွန်တော်တို့တွေ့ရပါလိမ့်မယ် fashion တို့ class ကိုကြာလို့ရှိရှင်ပထမပုံစံကိုသုံးပါเนาะအဲ့ဒါကိုကျွန်တော် java ကိုကျွန်တော်တို့လုပ်ခဲ့တုန်းက fashion တွေเนาะအကြောင်းသိပြီးဖြစ်ပါတယ်အဲ့လိုမျိုးကြာတော့မတက်နိုင်တော့လीစာလုံးကြီးကစာကြောင်းကြီးကအများကြီးဖြစ်သွားတော့အဲ့အချိန်ကျတော့ style 1ကိုသုံးရပါတယ်เนาะ style 2ကိုသုံးဆိုတော့ဘာလို့ style 2ကိုသုံးတယ်ဆိုတော့ကျွန်တော်ရှင်းပြပေးပါမယ်ဆိုတော့ဥပမာအားဖြင့်ဆိုရှင် PHP ကဒီလို HTML ပေါ့နော်ကျွန်တော် HTML input tag ကိုမှတ်မိလာပြီ type equal to text ဆိုတော့ text box လေးတစ်ခုပေါ့အဲ့တော့အဲ့ရဲ့ value ကို PHP ကလာခြင်းလဲဆိုပါဆိုဆိုတော့အဲ့လိုဒီလိုမျိုးလေးရေးလို့ရတယ် echo နော်အဲ့တော့ဒီလိုမျိုးလေးရေးလို့ရတယ်โอเคเนาะကျွန်တော်တော့ဘာမှမဟုတ်ပါဘူးအင်းဒီအဲ HTML ရဲ့ value မှာဒါလေးထည့်လိုက်ပါ input ရဲ့ value လေးမှာဒါလေးထည့်လိုက်တာပါပဲအဲ့ဒါလေးကို run လိုက်လို့ရှိရင်ဒီလိုတွေ့ရမှာဖြစ်ပါတယ်โอเคဆိုတော့ဒီလိုမျိုးလေးပေါ့เนาะဒီလိုမျိုးလေးတွေ့ရမှာဖြစ်ပါတယ်โอเคဆိုတော့ကျွန်တော်ဒါလေးကိုခြားလိုက်ပါเนาะအဲ့တော့ဒီလိုမျိုးလေးညှက်သုံးတဲ့အခြေအနေမျိုးပေါ့เนาะဥပမာဒီလိုမျိုးလေးညှက်သုံးတဲ့အခြေအနေပေါ့နောက်တစ်ခါကျတော့ကျွန်တော်တို့ဒီလို table ကို table တစ်ခုဆောက်လိုက်ရပါเนาะโอเคသူ့မှာ tr အဲ့ဒါကိုကျွန်တော်ကဒီလိုမျိုးလေးညှက်သုံးလိုက်လို့ရှိရှင်အဆင်ပြေ style လေးပါကြတော့လေကျွန်တော်တို့ဒီဟာကိုဒီလိုမျိုးရေးခဲ့လို့ရှိရှင် style ချတာအစပေါ့နော်ဒါဆိုရင်ကျွန်တော် table ပြန်ပိတ်မှာရဒီလိုမျိုးဆိုရင် style ချတာအစပို့ပြီးတော့ထားကြပါလေဒီလိုမျိုးဆိုရင်ထားကြရော sorry border ဟုတ်ပါဘူးဆိုတော့ဒီလိုမျိုးလေးဟို style လေးပါလောက်တာပို့ပြီးအဆင်ပြေဒီလိုဒုတိယပုံစံကနိအဲ့တော့ကျွန်တော်ကတော့ဒုတိယပုံစံကိုပို့ပြီးတော့အသားပေးပါတယ်။နော်ဒါကတော့ PHP ရဲ့ Hello World ကျွန်တော်ရဲ့ First Program ဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။